ကဲအင်ကြီးလေးချက်တက်လိုက်ပြီနော်ဒါလေးကဒီဟာလေးအရင်ချစ်ဖို့ကောင်းတယ်ဒီဟာလေးချစ်လို့တက်ထည့်တာအဲ့အလုံးကလေးအော်ဆိုလက်ပြည့်ဆိုတော့ဝဲနေအောင်နော်အဲ့ဒါလေးဘိုးဝဲလေးပဲသူကထိုးပြီးထားတယ်ခုံးတစ်ဖက်တင်နေပေါ့နော်ဒါမိုးလေးပါဘိုးဝဲလေးနဲ့ရချစ်ဖို့ကောင်းတယ်ချစ်ဖို့ကောင်းတယ်နော်ပြီးသူကကျတော့ကျွန်မနောက်ဖစ်နဲ့ပဲတက်ပြီးလိုက်တာအဲ့ဆိုကိုကကျတော့လက်တွေ့ကျကိုသုံးဘူးလို့လေသူနဲ့တက်ပြီးဆိုရင်ကအဲ့ကျိုးထိုးထားတဲ့အရာကြီးအပေါက်တွေဖြစ်တော့ပါအဲ့ဆိုဘယ်လိုပြောမလဲဒီရွှေရှိမသုံးဖြစ်ဘူးကထတော့ထလာတဲ့တိတ်ပြီးမှမဝတ်ဖြစ်ဘူးတခါဝတ်ပြီးဆိုရင်တော့မဝတ်ဖြစ်ဘူးအဲ့ဒါဒီတိုင်းပဲကိုထားမိရပေါ့ကိုမဝတ်ဖြစ်ဘူးပေါ့အဲ့ကျိုးရည်နဲ့ထိုးတဲ့ဟာဆိုရင်တစ်ခါတော့ပဲဝတ်ဖြစ်တယ်ကွာနောက်ကျရင်မဝတ်ဖြစ်ဘူးဒီတိုင်းကြီးထားမိရကိုလည်းကိုအင်ကြီးတစ်ထည်ရှိအဲ့လိုမျိုးကျိုးထိုးတဲ့အင်ကြီးအဲ့ဒါတနေ့တော့ငါတိုင်းရက်မလိုက်ပါဘူးဆိုအဲ့လိုဆိုကိုကမိုးဖြစ်ဘူးအဲ့ကြောင့်မလို့ဒါဇစ်ကလေးနဲ့ပဲလုံးလုံးချုံချုံလေးလုပ်ပြီးလိုက်တာပေါ့နော်တယောက်ထဲလည်းပြီးရောပါဟိုကျိုးကြတော့ခါတယောက်ထဲလည်းမပြီးဘူးအနောက်ဘက်ကနေမှလူတယောက်ထက်လူပေါ့နော်အဲ့လိုလုပ်ပြီးရကွာဆွဲပြီးရသူကကျိုးကကြဇစ်လေးကကြတော့အဆင်ပြေတယ်သူကအဲ့ကြောင့်ကျွန်မဇစ်လေးပဲတက်ပြီးလိုက်ပါတယ်ဒါလေးခုံးလျှော်လေးပေါ့နော်တစ်ဖက်ပခုံးလျှော်လေးနဲ့အကျိုးချီလေးပါပေါ်မှာကျိုးပခုံးပေါ်မှာကျိုးလေးချီထားရတာပေါ့နော်